ဒီမှာနိုင်ငံဟာစိုက်ပျိုးရေးနိုင်ငံတကာနိုင်ငံဖြစ်သည့်အတွက်နိုင်ငံရဲ့80%ရာခိုင်နှုန်းသောပြည်သူတွေဟာလည်းမိသားစုတိုင်းနိုင်ငံပိုင်စိုက်ပျိုးရေးလုပ်ငန်းများကလို့ပါမိခိုးအားထားလျက်ရှိပါတယ်။တောင်သူလယ်သမားတွေဟာကောက်ပဲသည့်နေရာများစိုက်ပျိုးရမှာအဓိကလိုအပ်တဲ့အခက်အခဲကတော့အချိန်နဲ့လုပ်သားပဲဖြစ်ပါတယ်။တောင်သူလယ်သမားတွေဟာတည်နာအထွတ်နှုန်းအားကောင်းစေဖို့အတွက်လက်မြေဝါစာနဲ
တာကိုတော့သဘောမပေါက်ခဲ့ကြပါဘူး။များအားဖြင့်တောင်သူလယ်သမားတွေဟာမျိုးစေ့တွေဝယ်ယူအသုံးပြုတတ်ကြတဲ့အတွက်မျိုးစေ့တုံလောင်ခြင်းနဲ့ဒေသမျိုးရင်းမျိုးစိတ်တွေကိုစုဆောင်းတဲ့အလေထားများပျောက်ကွယ်လာပါတယ်။တောင်သူလယ်သမားတွေအနေနဲ့ဝင်းဝေးပိုလျံတဲ့အခါမှာကြက်ဝက်နွားတွေကိုဝယ်ယူပြီးမွေးမြူရေးလုပ်ငန်းတွေမှာရင်းနှီးလှုပ်ဆောင်လေးရှိကြပါတယ်။ဝင်းမြူရေးလုပ်ငန်းတွေမှာအသုံးပြုတဲ့ကုန်ကျစရိတ်တွေဟာလယ်သမားတွေအတွက်ချင်းငွေယူဖို့ကြောင်းရင်းမိဖြစ်လာပါတယ်။ဘန်ချင်းငွေတွေဟာလယ်သမားတွေအတွက်မလုံလောက်တဲ့အတွက်အလွတ်တဘောငွေချေးကြရပါတယ်။ဒါပေမဲ့ရာသီဥတုအခြေအနေကြောင့်ပဲဖြစ်ဖြစ်ဒါမှမဟုတ်ဈေးကွက်ပြောင်းလဲသွားတာပဲဖြစ်ဖြစ်တီးနှံအထွက်နှုန်းလဲလာရင်လယ်သမားတွေဟာကျွေးတင်လာကြပါတယ်။၎င်းတို့မွေးမြူထားတဲ့တရိတ်ဆန်တွေယောဂါဖြစ်ရင်လည်း၎င်းတို့စုဆောင်းထားတာတွေကိုအသုံးပြုလိုက်ရပါတယ်။၎င်းတို့ရဲ့မိသားစုဝင်တူဦးအတော်တဆထိခိုက်တာပဲဖြစ်ဖြစ်တေဆုံးတာပဲဖြစ်ဖြစ်ကြုံတွေ့ရတဲ့အခါမှာလဲကုန်ကျစရိတ်များများလာတဲ့အပြင်မိသားစုရဲ့လုံနိုင်တဲ့အင်အားလဲရော့သွားနိုင်ပါတယ်။ရာသီဥတုအခြေအနေဆိုးရွားတာပဲဖြစ်ဖြစ်ဒါမှမဟုတ်သဘာဝဘေးအန္တရာယ်နဲ့ကြုံတွေ့ရတာပဲဖြစ်ဖြစ်၎င်းတို့ရဲ့ပိုင်ဆိုင်မှုအရာအားလုံးကိုတစ်ခဏအတွင်းမှာဆုံးရှုံးသွားစေနိုင်ပါတယ်။ဒါကြောင့်ပြဿနာသေးသေးလေးတွေကစားပြီးတဖြည်းဖြည်းပြဿနာကြီးဖြစ်လာကဝန်တို့ဝန်မှုတွေဖြစ်လာစေတဲ့အခြေအနေတွေများစွာရှိလာပါတယ်။အသေးစားကိုယ်ပိုင်လုပ်ငန်းလုပ်နေတဲ့လယ်သမားတွေအဖို့ဤပညာနဲ့နည်းလမ်းတွေကိုတိုးတက်အသုံးချနိုင်ရန်နဲ့ချင်းငွေများကိုချေးယူနိုင်မဲ့ရင်းနှီးမြှုပ်နှံမှုတွေပြုလုပ်လာတာဟာ၎င်းတို့ရဲ့လူမှုဘဝတွေမှာများစွာအကျိုးသက်ရောက်မှုကိုဖြစ်စေပါတယ်။ဒေါ်ထွေးရင်ဟာလွန်ခဲ့တဲ့9နှစ်ကခင်မွန်းဖြစ်သူကွယ်လွန်သွားပြီးနောက်ကလေးလေးယောက်ရဲ့မိခင်မုတ်ဆိုးမတူအနေနဲ့ရှံလုပ်ငန်းကိုဦးစီးဆောင်ရွက်ရတာဟာသူ့မအဖို့လွယ်ကူတဲ့အလုပ်တစ်ခုတော့မဟုတ်ခဲ့ပါဘူးမိသားစုလုံးကစားသုံးနိုင်မှုအတွက်အပင်နဲ့နဲ့တောင်ပိုစိုက်ဖို့အချိန်မရှိခဲ့ပါဘူးဒီနေ့မှာတော့ဒေါ်ထွေးရင်ဟာအချိန်နဲ့လှုပ်အားကိုတက်တာစီမဲ့ရေဖြန့်ဆက်အကြောင်းကိုသိလိုက်ရပြီးဝယ်ဖို့ဆုံးဖြတ်လိုက်ပါတယ်အခုဆိုရင်တော့ဒေါ်ထွေးရင်ဟာအရင်ကတည်းကကွန်းရွက်ကိုနှစ်ဆစိုက်ပျိုးထုတ်လုပ်နိုင်ပြီးသူမအတွက်အချိန်ပိုတွေလည်းရှိလာပါတယ်။ဒါကြောင့်သူမရဲ့အချိန်ပိုတွေမှာစေရနာဝန်ထမ်းအဖြစ်လှူအားပေးတယ်၊ရွာတဲကကလေးတွေကိုစာသင်ပေးတယ်၊နောက်ပြီးသူမရဲ့ဝါသနာကိုအကောင့်ထည့်ဖော်တဲ့အနေနဲ့အခမ်းအနားတွေမှာတချင်းလိုက်ဆိုပါတယ်။နောက်တော့ဘယ်လိုခေါ်မလဲ။ဘာသာရေးအလုပ်တွေမှာလည်းဒီဖုန်းကြောင်းကဟိုလူမှုရေးကိစ္စတွေဘာသာရေးကိစ္စတွေမှာအားလုံးကျမဝင်ပါတယ်ကျမဝါသနာပါလို့ပေါ့နော်အဲ့ဒါတွေကကျမဟိုဆက်ဖြစ်တာဒီကျမရေးဖွဲ့တယ်မှာဆိုလဲဘယ်လိုခေါ်မလဲဟိုဟိုမိခင်တွေစောင့်ရှောက်တဲ့အဖွဲ့တယ်မှာကျမပါတယ်ပေါ့ RH ပေါ့ဒါပေမဲ့၎င်းတို့တွေအသုံးပြုတဲ့ဆက်ပစ္စည်းတွေပျက်စီးတဲ့အခါမှာတော့အဲ့ဒီဆက်ပစ္စည်းတွေကိုပြင်ဆင်ဖို့နဲ့ပြတ်သွားတဲ့အစိတ်ပိုင်းတွေကိုအစားထိုးဖို့ငွေဘိုးငွေလျံတော့မရှိပါဘူးတွင်းအားစုတွေနဲ့ဆက်ပစ္စည်းတွေကိုဝယ်နိုင်မှုလိုပါတယ်ဘယ်လောက်ကောင်းတဲ့လေရသုံးပစ္စည်းဖြစ်နေပါစေတယောက်မှဝယ်မသုံးနိုင်ဘူးဆိုရင်အသုံးမဝင်တော့ပါဘူးမြန်မာနိုင်ငံမှာအကျိုးမြတ်မြူပဲဆောင်ရွက်နေတဲ့လူမှုရေးဆိုင်ရာအဖွဲ့အစည်းတစ်ခုကတော့ကိုယ်ပိုင်လုပ်ငန်းလုပ်ကင်နေတဲ့တောင်သူလယ်သမားတွေကိုအဓိကဥတည်ထားပါတယ် proximity designs ကရေဖြန့်ဆက်တွေထုတ်လုပ်ပြီးဆိုလာမီးအိမ်တွေလည်းရောင်းချပေးပါတယ်လယ်သမားတွေအနေနဲ့ဒီလိုဆက်ပစ္စည်းတွေကိုအဝယ်နိုင်မှာက proximity designs ကနေအသေးစားချင်းငွေတွေကိုထောက်ပံ့ပေးပါတယ် proximity designs ကနေအိုးမွားထိန်ချုပ်ခြင်းတိနံယောဂါကိုစမ်းသပ်မျိုးခွဲခြင်းသင်တန်းတွေနဲ့ဓာတုပစ္စည်းတွေအသုံးပြုရမှာမိကဲသို့အစားထိုးအသုံးပြုမယ်ဒါမှမဟုတ်ထိန်ညှိမယ်ရှော့သုံးမယ်စတာတွေကိုအကြံပေးဝန်ဆောင်မှုအဖြစ်နဲ့လဲဆောင်ရွက်ပေးလျက်ရှိပါတယ်ဆိုတော့ကျွန်တော်တို့ဒီ product အသစ်တွေလုပ်တဲ့နေရာမှာဒီပထမဆုံးအနေနဲ့ကျွန်တော်တို့
trip တွေပေါ့နော်ခྱི་သွားတယ်သွားပြီးတော့ကျွန်တော်တောင်သူတွေနဲ့စကားပြောတယ်အဲ့လိုပြောတဲ့အချိန်မှာကျွန်တော်တို့ကဘာတွေစပြီးတွေ့လာဆိုသူတို့ရဲ့လိုအပ်ချက်တွေကိုစတွေ့လာရတယ်သူတို့ရဲ့အခက်အခဲတွေတွေ့လာအဲ့ဒီအခက်အခဲတွေလိုအပ်ချက်တွေရဲ့အဲ့ဒီအပေါ်တွေအရလာတဲ့အဲ့ဒီအပေါ်မှာအခြေခံပြီးတော့ကျွန်တော်တို့ဒီပေါ့ကျွန်တော်တို့ရဲ့ idea ပေါ့နော်စပြီးတော့idea generation စလုပ်တယ်ကျွန်တော်အတွက်ဒီမှာအလုပ်လုပ်ရတာဟိုလစာအတွက်ကျွန်တော်အလုပ်လုပ်တာမဟုတ်ဘူးလစာကိုတိတ်အဓိကမထားဘူးအဓိကတော့ကျွန်တော်လစာပုံမှန်ရတယ်ဒါပေမဲ့အဓိကကျွန်တော်တို့လုပ်လိုက်တဲ့ design ပေါ့နော်လုပ်လိုက်တဲ့ design ကဒီတောင်းသူတွေကိုအကူအညီပေးတယ်ဆိုရင်ကျွန်တော်တို့ရဲ့ဒီ PD ကအများကြီးဟိုဖြစ်တယ်အနောက်ကျွန်တော်တို့ကဒီ impact ကိုအမြဲတမ်းတိုင်းတာဖြစ်တဲ့အတွက်ဒီ impact ပေါ့နော်ဘယ်လောက်ထိအကျိုးသက်ရောက်မှုတွေရှိလာလဲဆိုတော့အဲ့ဒါကိုပြန်ပြီးရအချိန်ကကျွန်တော်တို့ရဲ့ဝန်တာမှုတစ်ခုပဲဖြစ်တယ်ဥရွှေလင်းနဲ့ဒေါ်ခင်ွေတို့မှာတမီးကြီးပဲ9ယောက်ရှိပါတယ်။စိုက်ပျိုးရဲ့အထွတ်နှုံတိုးလာစေတဲ့ဒီလိုလေယာသုံးပစ္စည်းကိရိယာတွေနဲ့ဝန်ဆောင်မှုတွေရဲ့ကျေးဇူးကြောင့်တမီးငယ်ဆုံးလေးကိုတက္ကသိုလ်ပို့နိုင်ခဲ့ပါတယ်။နောက်ချင်းွေလေးကလည်းသူတို့လည်းထောက်မှပြီးတယ်ဆိုတော့အဲ့ဒါလေးနဲ့ကိုကအာပြုလုပ်ပါတော့။ကိုအားနဲ့ကိုဆိုကိုကနောက်ဆုံးပြောတော့ကိုတက်ထောင်ဆိုင်မယ်နေမှာ2000ပေါ့နော်။အဲ့လိုလေးသူချက်လာတယ်။ဒီနေ့ဆိုကျွန်တော်အဲ့မှာ3000ထိုက်ထားတယ်ကို။ခင်ရအပင်ဘလောက်ကြီးခင်ရ450ပင်450ပေါ့ကွာအဲ့လိုလေးလုပ်တာစိုက်တယ်လားတော့ဒီရနေပေါ့နော်ဒီရနေမဟုတ်ဘူးကွာနေတယ်ဘူးကွာနေတမ်းပြီးတော့အဲ့မှာအဲ့ရလိုက်လောင်းတယ်ဒီလိုပေါ့နော်အဲ့လိုလေးလိုက်တာကွာတောင်းပြီးတော့မှဘယ်တော့မှအဲ့ခင်ရဆိုရှင်ကိုဒီလောက်လောက်မစိုက်နိုင်ဘူးအဲ့တထောင်လောက်ပဲစိုက်တယ်အဲ့ဒါဘာလိုက်တထောင်ဆိုတော့မှနှစ်နာရီတော့ကြာတယ်တော့ကွန်ပါလေအဲ့တော့တော့မလွယ်ဘူးဟာအခုကတော့ဘာကုန်ပါလဲနှစ်နာရီဘက်တော့မကြာလိုက်ဘူးစင်းရဲနွမ်းပါမှုရှော့ချရမှာဘဲအချက်တွေကပြည်သူတွေကိုစင်းရဲနွမ်းပါစေတယ်ဘဲအချက်တွေကစင်းရဲမှုကိုတာရှည်စေတယ်ဆိုတာတွေကိုသိရှိနားလည်ထားဖို့လိုအပ်ပါတယ်ဒီလိုလုပ်ငန်းလေးတွေလှုပ်ဆောင်နေတဲ့ဧည့်သည်များတွေကိုပြည်လူရှုမဲ့အစားစက်ပြိုးရေးကဏ္ဍမှာရင်းနှီးမြှုပ်နှံခြင်းအဖြစ်တောင်သူလယ်သမားတွေကိုမချက်တွင်ရသေးတဲ့ဈေးကွက်အစိတ်ပိုင်းတစ်ခုအဖြစ်သတ်မှတ်ပြီး၎င်းတို့ဘဝတိုးတက်လာအောင်ဆောင်ရွက်နိုင်ပါတယ်စက်ပြိုးရေးလုပ်ငန်းကြီးတွေနဲ့စိုက်ကင်းကြီးတွေအပြင်ကိုယ်ပိုင်လုပ်ငန်းအသေးစားတွေလုပ်ကိုင်နေတဲ့တောင်သူလယ်သမားတွေကိုဥတီထားတဲ့စမ်းသစ်တီထွင်မှုတွေကိုပြုလုပ်ခြင်းအပြင်စင်းရဲမှုတန်တရားကနေလွတ်မြောက်နိုင်ပြီးစစ်မှန်တဲ့လူမှုရေးအတွက်ကူပြောင်းမှုကိုရရှိနိုင်မှာဖြစ်ပါတယ်ဒီမုံမုတ်တီတို့တောင်းလို့ရေးဖပလုံးအနှိတ်ထန်တန်ရောမောလာတောက်ခီကိုကလေကိုစံတာအောက်သာအောက်ခိုင်ဝေးပလေတဲ့ပဲဆက်ခိုင်းတောက်လို့တဲ့ထောင်းနေတာကိုက